စ်ဖြစ်ပွားနေတဲ့ရီမင်နိုင်ငံရဲ့စီးပွားရေးအခြေအနေဆုတ်ယုတ်ကျဆင်းနေတဲ့အပေါ်သုံးရက်မြောက်ဆန္ဒပြမှုအဖြစ်စက်တင်ဘာလ4ရက်နေ့ကလည်းဆက်လက်ဆန္ဒပြခဲ့ကြပါတယ်ပြည်ရေးစစ်ကြောင့်သူတို့အနေနဲ့ဝင်ငွေမရှိဖြစ်ရသလိုကုန်စည်တော့အလွန်အမင်းကြီးမြင့်တာနဲ့ငွေကြေးတန်ဖိုးပျို့ချမှုကိုဖြစ်စေတယ်လို့ဆန္ဒပြမှာပါဝင်သူတွေကပြောပါတယ်ရီမင်နိုင်ငံရဲ့မြို့တော်အေဒင်မှာစက်တင်ဘာလ3ရက်နေ့ကဒုတိယမြောက်နေ့ဆန္ဒပြရာမှာဆန္ဒပြသူတွေကကားတရာတွေကိုမိရှို့တာလမ်းတွေကိုပိတ်ဆို့တာမျိုးတွေလုပ်ခဲ့ကြပါတယ်အစိုးရတာဝန်ရှိသူတွေကတော့အခုဆန္ဒပြမှုကိုကန့်တွယ်ဖြေရှင်းတာမျိုးလည်းမရှိသေးပါဘူးရီမင်ငွေကြေးတန်ဖိုးကျနေတာကိုရက်တန့်ပြရပါမယ်လူတွေအစားအစာငတ်နေကြတယ်လို့ကြေးလည်းငတ်နေကြပါတယ်သူတို့စက်ပြီးတောက်မခံနိုင်ကြတော့ပါဘူးတချို့လူတွေကတော့အသက်ဆက်နိုင်သေးပေမဲ့တချို့ကတော့အသက်မဆက်နိုင်တော့ပါဘူးအိမ်တွေထဲမှာသေးလူမျိုးပါဖြစ်နေတဲ့လူတွေရှိပါတယ်ဘယ်သူကမှသူတို့ကိုဂရုမစိုက်ကြပါဘူးဒီနေ့တော့အစိုးရကိုသိစေချင်တဲ့အတွက်ဒီလမ်းတွေကိုပိတ်ပစ်လိုက်တာပါဒီနိုင်ငံကအကျင့်ပြတ်ချစားနေတဲ့နိုင်ငံမှာကောင်းတာဆိုလို့ဘာတစ်ခုမှကျွန်တော်တို့မတွေ့ဘူးပါဘူးရီမင်နိုင်ငံမြောက်ပိုင်းကိုဟူသီသဘုံတွေကထိန်းချုပ်ထားပြီးတောင်ပိုင်းကိုနိုင်ငံတကာအသိမှတ်ပြုညွန်ပေါင်းအဖွဲ့ကထိန်းချုပ်ထားတာဖြစ်ပါတယ်။ပြည်ရင်းစစ်ဖြစ်ပွားနေတဲ့ရီမင်တနိုင်ငံလုံးမှာနှစ်ပေါင်းများစွာအစားအစာပြက်လက်မှုနဲ့ငွေကြေးဖောက်ပွားမှုဖြစ်ပွားခဲ့ပြီးအခုလိုဆန္ဒပြမှုတွေဖြစ်လာခဲ့တာပါ။ရီမင်ပြည်ရင်းစစ်ဟာ2015ခုနှစ်ကတည်းကစတင်ဖြစ်ပွားခဲ့တာဖြစ်ပြီးအဲ့ဒီအချိန်ကတည်းကရီမင်ငွေကြေးရီယယ်တက်မှုအလွန်အမင်းထိုးချသွားခဲ့တာဖြစ်ပါတယ်။စစ်ပွဲစတင်ချိန်ကလေးကရီမင်ငွေကြေးကိုမှောင်ခိုဈေးကွက်မှာလဲလှယ်တဲ့နှုံးဟာတရာရာခိုင်နှုံးထိတန်ဖိုးကျဆင်းသွားခဲ့တယ်လို့အေပီသတင်းမှာဖော်ပြထားပါတယ်